ဆေးပြေလည်းပြောင်းမေးရဲတဲ့တို့တိတိတောက်ထုတ်အောင်တောက်ထွေးအဲ့နဲ့စက်နှစ်ရက်နေမမက်ရရအဲ့ဒီကဘလုံးမဟုတ်စိတ်ကဘလုံးဝစ်ဖြစ်သွားမှမသိရအရန်ထိုးချင်သေးပေါက်တာဒိမာတဲ့တာတယောက်နေနဲ့အဲ့လိုပြည်သူတယောက်နေနဲ့အန်တီအရောဟာဒါတနေ့ပြည့်အနေနဲ့ထိမ့်မနဲ့တာလို့တာပေါ့အန်တီအရောဟာဘောနော်သူစုံတဲ့ကာလာနေတနေ့ပြည့်ဒီတည့်ရမတနေ့မှမေးလို့ရရနေလည်းမရှိဘူးမလွမ်းနေလည်းမရ
ရှေ့ဆိုအဲ့ဒါအမြင်တိုင်းလွမ်းပြီးငုံနေရအဲ့တော့အန်ဒီကနည်းနည်းစိတ်ကိုပြန်လျှော့ပြီးတော့သူ့ကြောင့်မတွေးမိအောင်ကြိုးစားရတယ်အဲ့လိုမျိုးပေါ့သူ့ကြောင့်မတွေးမိအောင်ကြိုးစားအတက်နိုင်ဆုံးအဲ့ဒီတခုခုသွားပြီးတော့နိမ့်နေနေတွေးလိုက်ပြီဆိုရင်မြေရပေါပေါကြလာအဲ့လိုမျိုးတွေပေါ့အတက်နိုင်ဆုံးတော့ဖြေပြရတာပေါ့လေဟိုဒီတိုင်းတစ်ပြည်တော့သူ့အချစ်ခင်တဲ့ပရိသတ်တွေလည်းဖန်တွေလည်းလွမ်းနေဆိုတာတည်ရသူတို့လည်းအများကြီးပဲ Facebook မှာတင်နေကြတာအခုတော့ကောင်းမှုတွေလုပ်ပေးကြတယ်သူတို့လည်းရမ်းချစ်ကြတဲ့လူရှိတယ်ဒါကယူတက်တဲ့လူရှိတယ်အဲ့လူတွေလည်းကျေးဇူးအများကြီးတင်ပါတယ်ဒီအချိန်ကာလအထိသူမရှိတော့ပေမဲ့လို့သူ့ကိုဒီတနစ်တာကာလအထိရောက်တဲ့အထိကိုလွမ်းဆုပေးချစ်ခင်ပေးကြတယ်ဟိုလှူဒန်းပေးကြတယ်ပေါ့ကူညီပေးကြတဲ့အတွက်ကိုကျေးဇူးလည်းအများကြီးတင်ပါတယ်အန်ဒီကတော့အန်ဒီအသက်ရှင်နေတဲ့မြတ်ကာလပတ်လုံးသူ့ကိုတတိယသွားမလွမ်းဆုသွားမနာကျင်ခံစားရမှာအသေးချပါပဲညီမကလည်းအခုခစ်စေရင်တဲ့ဟာလေးပေါ့နော်ဥမာသူဆိုဒီသူဝစ်စားလေးဆိုရင်ဒါသူလူတန်းတာကိုသူသဘောကြရဲ့ဒီသူရှိစင်ခါလည်းတချို့တိတ်ပင်ပြေဆုံးတဲ့သူတွေရှိရဲ့ပေါ့နော်အဲ့တော့ဝစ်စားလေးလူပေးဖြစ်တယ်အသုံးဆောင်ဖက်နတ်လေးတွေဝစ်စားလေးအဲ့လိုလူဖြစ်တယ်ပေါ့နော်အဲ့တော့ညီမကလည်းဒီတနေ့ပြေးမှာညီမဟို idea လေးရပါပေါ့နော်ဒီလိုအမှတ်တရလေးလုပ်ပေးခြင်းနဲ့အဲ့တော့ဒီသူအင်ကြီးလေးတဲ့ထဲပေါ့နော်အာကောင်းကောင်းလေးပေါ့ကောင်းကောင်းလေးတစ်ထည်ကိုညီမတမဲလေးဖောက်ပြီးဖြစ်တယ်ပေါ့နော်အဲသူရာကျူရာရမ်းကြိုက်တဲ့အင်းကြီးလေးပေါ့နော်အများရန်ဝဖြစ်တဲ့အင်းကြီးဒီကြားထဲမှာလည်းအဲ့လိုသူအဝတ်ထည်လေးတွေကိုလိုအပ်တဲ့လူတွေပေါ့နော်အဲ့လိုသူပေးဖြစ်ပါရဲ့ဟာကိုရစားမမရမနစ်ကပေါ့သူမဆုံးခင်သူဆုံးတာဂျွန်း21ဂျွန်း23အန်ဒီကဂျွန်း21မှာတွားထိုးလိုက်တာအန်ဒီလည်းပေါ့လေမနေ့ပိုင်းအလူလေးတစ်ခုတွားတယ်တွားပြီးပြန်လာတော့တုံတုံကဟိုအန်ဒီလည်းနည်းနည်းတော်တော်လေးကိုအဲ့စိတ်ကောလူအပင်ပန်းထားတဲ့ဒဏ်နေများတော့စိတ်ပြေလက်ပြောက်မေးရဲတဲ့တူတူလေးတော့ထူအောင်ဆိုတော့ထူတာ22ရက်နေမှတ်မှတ်ရရအဲ့ဒီတော့မမလိုက်ပို့ရုံပို့တာအရင်အသက်ရွယ်ရပဲဖြစ်ဖြစ်မိန်းမတယောက်ဖြစ်တဲ့တယောက်တက်တူးဆိုတာလုံးဝအရင်ကဟိုလာလာမှမသက်ဆိုင်တဲ့ဟာမျိုးပေါ့လေဟိုကိုတာထိုးခဲ့တာကကိုကဂျင်းနက်ခဲ့တယ်ကြိုက်ခဲ့တယ်ပေါ့ကြီးကြီးပြီးပြီးရှိခဲ့တယ်သူလုတ်ပစီအားပေးတယ်ခုနကလူအရင်ပြောဘူးပါတယ်တက်တူးထိုးတိုင်းလူဆိုးမှမဟုတ်တာတက်တူးမရှိတဲ့လူဆိုးတွေလူမိုက်တွေအများကြီးရှိရပဲလောကမှာအဲ့လိုပဲခံကြရတယ်အန်ဒီကတော့အဲ့သူစိတ်ကြိုက်တဲ့သူကြိုက်တဲ့ဝါသနာပါတဲ့ဟာလေးလုပ်ပစီပေါ့အဲ့လိုမျိုးအဲ့ဒီကြောင့်သူ့ကိုလိုက်ပို့ရင်လည်းသူကဆထိုးနေပြီထိုးလဲထိုးတော့အန်ဒီကဘလုံးမကိုစိတ်ကဘလုံးဝဖြစ်သွားမှမသိရအရန်ထိုးချင်သေးပေါက်တာအထိုးမြင်တုံးဆိုသူကတော့ကြောက်စိတ်ပူတယ်မေးတယ်အရန်နာတာတော့မလုပ်နိုင်ဘူးမေးရအသက်ရွယ်နဲ့မခံနိုင်ရရလို့ငါထိုးကြည့်မယ်ပေါ့ပါညာနဲ့ဆိုပြီးတော့သူကကြောက်နေတာပေါ့လေရရထိုးမယ်ဆိုထိုးတာနင်းနေတော့နာတာပေါ့လေကိုယ်ပထမဆုံးတွေ့ကြုံဆိုတော့ဒါပေမဲ့အစ်စေပဲအန်ဒီကတော့သူ့ကိုတတူးလေးကိုထိုးပြီးတော့မပြသေးဘူးအန်ဒီက20နှစ်မှထိုးတယ်25ကိုသူ့ကိုပြန်တက်ခေါ်มาဘူးအဲအဲ့လိုပေါ့လေ25မှာသူနဲ့ပြန်ဆုံမယ်ဆိုတော့အဲ့ကြားထဲမှာ top secret ဆိုထားပြီးတော့သူနဲ့တွေ့မှပြမယ်သူအယံဝန်တာမှာလေသူ့မိဘပေါ့ဒီအသက်ရွယ်နဲ့တတူးထိုးရဲဆိုတော့သူအယံအော်ဝန်တာမယ်ဆိုသူ့ကိုတော့လုပ်လို့ secret လေးကိုပေါ့လုပ်တာ amazing လုပ်တာပေါ့အဲ့လိုမျိုးလေးပြမလို့တာအတုံတော့ကတော့သူ့ကိုနေအဲ့ညနေ20နှစ်နဲ့ညနေ3နာရီတော့ဒီ contact ရှိတယ် messenger ကနေအဲပြန်ခေါ်မယ်ဆိုတော့ပျော်နေရပေါ့လေအဲ့လေမြပြလဲပြောသူကသူထိုးတဲ့ဟာလေးကိုလှမ်းပြီးတော့ပြလိုက်တယ်ပြတော့စာရေးလိုက်တယ်သူကပြူးစိန်လို့တဲ့ကြမ်းနေပွဲကြမ်းနေပဲသူကပြူးစိန်လို့ခေါ်တယ်ချစ်စနိုးနဲ့အဲ့ဒါနဲ့ပွဲကြမ်းနေဆိုတော့မိတဲ့မဲမိသားစာပို့တယ်ပြူးစိန်လို့ပွဲကြမ်းနေအဲ့လိုပြူးစိန်မရလို့သူတဲ့ပွေပွဲကြမ်းမယ်လို့ကပြောပြလိုက်တယ်ကိုကနောက်လိုက်သေးတယ်နောက်ပြီးသူနဲ့တွေ့မှပြမယ်ဆိုလို့ထားမပြပြလိုက်ပါဘူး20မိနစ်ညနေပြီးတော့23မိနစ်တရင်စိုးကြီးဝင်လာတာလို့ဝင်လာတော့မှတိုက်ရတာပေါ့နော်အဲ့လိုအဲ့တော့အန်ဒီကလည်းဒီနှစ်ကတနည်းပြည့်ဆိုတော့သူဆုံးတာ23အန်ဒီကိုပြီးခဲ့တဲ့နေ့က20မိနစ်မှာထိုးခဲ့တာအမှတ်တရပါသူ့ကိုလည်းလွမ်းဆွတ်သွားအဖြစ်နောက်သူ့ကိုဂုံပြူသွားအဖြစ်ပေါ့သူ့ရဲ့အရာရာကိုဂုံပြူတာပါဒီဂီတဘာဘနအမှုပညာနယ်ပဲတခုတည်းမဟုတ်ဘူးလိန်မာတဲ့သားတယောက်နေနဲ့အဲ့လိုပြည်သူတယောက်နေနဲ့အလုံးဂုံပြူတဲ့အနေနဲ့အနေထိုးလိုက်တာပါညီမလည်းအဲ့လိုအရင်နေ့ကပါဒီပေါ့ဒီတစ်ဖက်လုံးဆိုရင်ညီမဒီမိသားစုနဲ့ပတ်သက်တဲ့အရာလေးထိုးဖြစ်တယ်ပေါ့နော်ဒီမှာဆိုလဲအပေါ်မွေးတော့ဒါဟိုအွန်လိုင်းမှာလဲပေါ့နော်လာပြပုံလေးတင်ပေးပြီးတော့ဒီနေ့
အင်းကြီးလက်ရှိလို့ထားတော့ဒီမှာဆိုလဲဟိုပူပိုးနဲ့ပတ်သက်တဲ့ဒီပူပိုးဆိုတဲ့ဟာလေးပေါ့နော်အမေနဲ့ကလေးပုံပေါ့ဒီမှာဒါလေးပေါ့ဒါလေးထိုးပေးပစ်တယ်အဲဒီနားမှာဆိုရင်တော့အညီမတို့မောင်နှမနှစ်ယောက်ပေါ့နော်ငငယ်ရောပုံလေးထိုးပေးပစ်တယ်အဲထိုးပစ်တယ်ပေါ့နော် sorry ထိုးပစ်တယ်ဒီနားမှာဆိုရင်လည်းအကိုမျက်နှာပုံထိုးတာတဲ့ထိုးပစ်တယ်ပြီးတော့မိသားစုပုံလေးထိုးဖို့ရှိရပါဒါကတော့ဟိုအမတ်တရားပေါ့နော်အမြဲဒီဘက်ကကြာညီမကြိုက်တဲ့ fancy တက်တက်ပေါ့နော်ထိုးတာဒီဘက်ကကြာမိသားစုနဲ့ပတ်သက်တာလေးအမတ်တရားပေါ့ဟာအဲ့ဒီကတော့အနီထိုးသမျှဟာဒီတပိနေပဲပတ်သက်ရမယ်ဒါမျိုးပေါ့ထိုးတာဒီမှာတခုနော်ဒီဘက်မှာဒါလေးကတော့သူဆုံးမိမှထိုးတာသူဆုံးမိနှစ်လပြည့်သုံးလပြည့်မှထိုးတာဒါတော့ဟိုနေ့ကထိုးလိုက်တယ်ဒီနေ့ပြည့်ခင်မပြည့်ခင်တည့်ရပေါ့နော်ဒါလေးကတော့ဒါစထိုးတဲ့ဟာလေးပေါ့ရန်ကန်စားရတော့ပေါ့ဒါပေမဲ့အနီချင်ပါလေဟိုအနေတို့ဘိုးကြမှာသာယူဆမလဲဟိုဆုံးပြီးတော့တပတ်လောက်ကတော့သူ့ဝိညာဉ်ရှိနေဆိုတော့လေအနီတို့နားမှာသူရှိနေမှာပါနောက်ပြီးတော့ဟိုအနီတို့လည်းအဲ့လိုပေါ့လေနည်းနည်းသူစိတ်တရားထင်တာပေါ့လေသူကိုရီမိသားစုဓာတ်ချစ်ခင်နဲ့တရားရှင်ရှိရောအဲ့လိုသူစောက်ရှောက်နေတဲ့နေရာကနေတောင်းတနေရာကနေစောက်ရှောက်နေမယ်ကောင်းရမွေးရဘုံတစ်ခုကနေရှိနေမယ်ကြည်နေမယ်လို့ထင်ပါတယ်အဲညီမလည်းအဲ့လိုပဲပေါ့ဒါပေမဲ့ညီမကတော့အဲ့လိုအမှန်တမ်းပြောရင်ဒီဟိုမွေးရုပ်လေးထိုးတာကဟိုပြတော့ညီမကဟိုဘယ်လိုပြောရင်မှင်ခံလေးဆွဲတဲ့အချိန်မှာပြလိုက်တာအကုန်ပြီးသက်စီထိုးပြီးရခါမှာပြမှာမဟုတ်အဲသူကတော့နည်းနည်းညီမဘက်မှာအကြီးဆုံးအယုတ်လို့ပြောရရဒီထိုးတဲ့သက်တမ်းတစ်ချောင်းရှိမှာပေါ့နော်ဒီမွေးပုံကမွေးပုံလေးကနည်းနည်းဟိုကြီးရပေါ့ညီမလည်းဘာစိတ်ဘူးမို့အဲ့လိုမွေးလေးပေါ့နော်ပုံလေးကြိုက်တော့အာထိုးပြတာပေါ့ညီမလည်းအဲ့တော့ပြရောပြလိုက်တယ်ဒါပေမဲ့အကုန်ပြီးသွားတဲ့အချိန်မှာပြလိုက်တာမဟုတ်ဘူးအဲနည်းနည်းလေးစပုံပေါ်ရင်မှာပြရတာဆိုတော့တိရောတိစီနေတာပေါ့နော်ဒါပေမဲ့ဟိုသူလည်းတိမှာပါဒီပုံရမှာမဟုတ်ဘဲပုံထိုးပေါ့နော်ဟိုတိနိုင်ကြနိုင်မယ်လို့ကထင်ပါ